တဲ့ဘယ်သူမှမရေးပဲနဲ့အမေရိကန်နိုင်ငံရဲ့လူခွင့်ရေးကြေညာစာတမ်းပါစရာမလိုပါဘူးကျွန်တော်တို့မြန်မာမှာဒီတလေးရှိပြီးသားပဲအဲ့ဒါလူမှုဝန်ကျင်ကပေးလိုက်တဲ့အခွင့်အရေးပဲသိရမှာပေါ့ဒီကမှကျွန်တော်တို့နောက်တစ်ဆင့်တက်မယ်ဆိုရင်ကျွန်တော်တို့ကျင့်ဝတ်ကပေးတဲ့အခွင့်အရေးတိတ်ရေးကြီးတယ်ကျွန်တော်တို့အဲ့လိုမြင်တယ်ကျွန်တော်တို့ရဲ့ကျင့်ဝတ်တွေထိမ့်ဖို့လိုတယ်ကျွန်တော်နမူနာတစ်ခုပြောခြင်းတယ်အမေရိကန်ကိုရောက်သွားတဲ့အခါမှာကျွန်တော်မိတ်ဆွေရဲ့သမီးကဒီရုပ်ရှင်တွေဗီဒီယိုတွေကိုတီးဖြတ်တဲ့ software ပေါ့သူ့ရဲ့ computer ထဲမှာထည့်ထားတယ် Final Cut Pro လို့ခေါ်တယ်ဈေးတအားကြီးတာပဲမြန်မာငွေနဲ့ဆိုရင်18သိန်းလောက်ကြာကျွန်တော်မဝင်နိုင်ပါဘူးအဲ့တော့ကျွန်တော်ဘာလုပ်ရလဲဆိုတော့ကျွန်တော်တငယ်ချင်းရဲ့သမီးလေးကိုကျွန်တော်ပြောရတယ်သမီးအဲ့ဒီ software လေးကိုဦးရဲ့ computer ထဲမောင်းထည့်ပေးလိုက်ပါလား73နှစ်သမီးလေးကဒီလိုမော့ကြည့်ပြီးတော့ရမလားတဲ့မူပိုင်ခွင့်အခွင့်အရေးကိုချိုးဖောက်တယ်လို့ဖြစ်သွားမှာပေါ့ရှက်လိုက်တာကျွန်တော်ကိုသမီးရွယ်ကိုမီတူမအရွယ်ကလေးလေးကမူပိုင်ခွင့်ကိုအသွေးတဲ့အသားတွေကအဲ့ဒါလိုလိုက်နာကျွန်တော်တို့ကိုယ်တိုင်ကကြတော့ကျွန်တော်တို့ရဲ့ဗီဒီယိုဇာတ်ကားတွေခိုးတဲ့လူတွေကိုခိုးကူတွေဖန်ခိုးကူတွေဖန်ခိုးကူတွေဖန်နဲ့អော်ပြီးကိုယ်တိုင်ကကြတော့သူများပစ္စည်းသွားခိုးဖို့ကြိုးစားတာစဉ်းစားကြည့်ပါလောက်ရှက်ဖို့ကောင်းတယ်ကျွန်တော်တို့အသွေးအသားထဲမှာဒီကျင့်ဝတ်တစ်ခုကိုထိန်းရမယ်ဆိုတာဘယ်သူကပြောစရာမှမလိုပဲနဲ့အဲ့ဒီကလေးလေးကဘာလို့သိနေစင်ကာပူနိုင်ငံမှာလမ်းမပေါ်မှာသတွေးမထွေးရဘူးရှူမပေါက်ရဘူးကြောက်ကြတယ်သတွေးလည်းမထွေးပါဘူးရှူလည်းမပေါက်ပါဘူးဒါပေမဲ့ဗမာအများစုနေကြတဲ့ Peninsula Plaza လည်းရောက်သွားအောင်အဲ့နိုင်ရန်တွေမှာကွန်းသတွေးတွေကြီးပဲဟောင်းနေအောင်နံလိုက်တဲ့သေးစော်တွေအဲ့တော့ဘာဖြစ်လို့ခုနကတော့လမ်းပေါ်ကြတော့မလုပ်တာလေဒီအလုပ်တွေကိုလွယ်လေးပဲအဲ့ဒါကြိမ်နဲ့ရိုက်မှကြောက်လို့ကြိမ်လုံးကြောက်လို့လိုက်နာတဲ့ကျင့်ဝတ်ကိုလိုက်နာတဲ့ဓလေ့ဟာမကောင်းပါဘူးကိုယ့်ရဲ့အသွေးအသားတွေကဒီကျင့်ဝတ်ကိုလိုက်နာဖို့ကျွန်တော်တို့အလေးကျင့်လုပ်ယူကြခုနကလေးလေးဟာမွေးရပါအတိစိတ် तू ကဗမာကမွေးတာပါအဖေဗမာအမေဗမာကမွေးတာပါဒါပေမဲ့အမေရိကန်လိုနိုင်ငံကိုရောက်သွားတဲ့အခါမှာမွေးရပါအတိစိတ်ကသူ့ရဲ့မွေးရပါစိတ်ကိုကဒီကျင့်ဝတ်ကိုထိန်းရမယ်ဘလောက်ပဲဖြစ်နေပါလိမ့်စေဘယ်သူမှမသိဘူးဆိုတာမျိုးမဟုတ်ဘူး तू ကူးထည့်ပေးလိုက်ရင်ဘယ်သူမှမသိပါဘူးရပါတယ်ဘာဖြစ်တာမှလို့ဒါပေမဲ့ဘယ်သူမှမသိတာကသူ့အတွက်အရေးကြီးဆုံးပြဿနာအခွင့်အရေးသူများပစ္စည်းမူပိုင်ခွင့်မချိုးဖောက်ဘူးပိုင်ရှင်မသိပဲငါမလုပ်ဘူးဆိုတဲ့အတိစိတ်အဲ့ဒါကျင့်ဝတ်ပဲအဲ့ဒီကျင့်ဝတ်ဆိုတာအခွင့်အရေးနဲ့ဒန်းတူဒန်းမြညီမျှချင်းဆွဲပြီးကျင့်ဝတ်ကိုမှမဆောင်ထိန်းနိုင်ရင်အဲ့ဒီအခွင့်အရေးတွေလည်းရလာစရာအကြောင်းမရှိပါဘူးမိသားစုမှာမိသားစုကျင့်ဝတ်ဆိုတာရှိတယ်ကျွန်တော်စောစောလေးကလည်းပြောပြီးပါပြီမိသားစုဆိုတာကျွန်တော်တို့နိုင်ငံကြီးတစ်ခုလုံးရဲ့အသေးဆုံးလူအဖွဲ့အစည်းမိသားစုကနေတဆင့်တက်သွားမှာပဲမိဘရဲ့ကျင့်ဝတ်သားသမီးရဲ့ကျင့်ဝတ်ဆွေမျိုးကျင့်ဝတ်စောင့်ထိန်ရမယ်အဖေကျင့်ဝတ်အမေကျင့်ဝတ်သမီးကျင့်ဝတ်သားကျင့်ဝတ်စောင့်ထိန်ရမယ်ဒီကျင့်ဝတ်ကနေကျွန်တော်တို့တဆင့်တက်လိုက်တဲ့အခါမှာလုပ်ငန်းပိုင်းဆိုင်ရာမှာကျင့်ဝတ်ရှိလာထားပါတော့စက်ယုံတယုံမှာစက်ယုံရှင်ရှိမယ်အဲ့ဒီစက်ယုံရဲ့အလုပ်သမားရှိမယ်အလုပ်ရှင်နဲ့အလုပ်သမားကြားထဲမှာအပြန်အလှန်ထိန်းချောင်းထားတဲ့ကျင့်ဝတ်ရှိတယ်အလုပ်သမားကလည်းအလုပ်ရှင်ပေါ်မှာစောင့်ထိန်ရမယ်ကျင့်ဝတ်ရှိတယ်လို့အလုပ်ရှင်ကလည်းအလုပ်သမားပေါ်မှာစောင့်ထိန်ပေးရမယ်ကျင့်ဝတ်ရှိတယ်ဘသူ့ကိုဘသူကမှမစောင့်ထိန်ဘူးဆိုရင်အခုရန်ကုန်မှာတပိတ်မှောက်တာတွေဖြစ်လာကုန်ရောဘသူမှန်မှန်ဘသူမှားမှန်မသိများသောအားဖြင့်ကတော့အလုပ်သမားလူဒန်းစားမှန်တယ်ကြီးပဲပြောကြတာပဲဒါပေမဲ့အလုပ်သမားတိုင်းလည်းမမှန်နိုင်ဘူးအလုပ်ရှင်တိုင်းလည်းမမှန်နိုင်ဘူးအဓိကအချက်ကတော့အဲ့ဒီကျင့်ဝတ်ကိုအပြန်အလှန်မထိန်သိမ်းကြလို့ဒီလိုပြဿနာဖြစ်လာဒီကနေနောက်တစ်ဆင့်ကျွန်တော်တို့တက်လိုက်မယ်ဆိုရင်ကျွန်တော်တို့အားလုံးဒီမှာရှိတဲ့ဗုဒ္ဓဘာသာမြန်မာလူမျိုးတွေအားလုံးဘုန်းကြီးကျောင်းတော်ရောက်ဖူးလိမ့်မယ်အစ္စလာမ်ဘာသာဝင်တွေလည်းဗလီရောက်ဖူးတယ်ခရစ်ယာန်ဘာသာဝင်တွေလည်း church ရောက်ဖူးမယ်အဲ့တော့ဘုန်းကြီးကျောင်းကိုရောက်ဖူးရင်ဆရာတော်တန်ဃာတော်များကတတ်မှတ်ပေးထားတဲ့ကျင့်ဝတ်ကိုတော့လိုက်နာလိမ့်မယ်ဖဏတ်ချွတ်ဆိုချွတ်ရမှာပဲဘုန်းကြီးတွေ့ရင်လက်ဥချီရမယ်ဆိုချီရမှာပဲလိုက်ဆိုလဲဆိုရမှာပဲ
လူကြီးရှိခါကုံမီခါညှစ်ပြီးသွားရမယ်ဆိုရင်သွားရမှာပဲဒါကျင့်ဝတ်ပဲအဲ့ဒီလိုမှမလိုက်နာနိုင်ဘူးဆိုရင်လားကိုမလာနဲ့ဘုန်းကြီးကြောင့်သွားရှင်းတယ်လေဒါဟာကိုရောက်သွားတဲ့နေရာဌာနရဲ့ကျင့်ဝတ်ကိုလိုက်နာရမယ်ဗလီထဲသွားရင်လည်းဗလီကျင့်ဝတ်လိုက်နာရမှာပဲချရှဲသွားရင်လည်းချရှဲကျင့်ဝတ်ကိုလိုက်နာရမှာပဲဒါဟာကိုရောက်သွားတဲ့နေရာဌာနအခုဒီခမ်းမကြီးတွေကိုရောက်လာတဲ့လူတွေလည်းဒီခမ်းမကြီးရဲ့စီးမြင့်ကိုတော့လိုက်နာရမှာပဲခုနကစတွေးထွေးလို့မရဘူးအမိုက်ပစ်ချင်တိုင်းပစ်လို့မရဘူးဒါကိုရောက်လာတဲ့နေရာဌာနပဲကိုရောက်တဲ့နေရာစာပေဟောပြောပွဲကျွန်တော်တို့မြန်မာတွေမှာအင်မတန်ဒါကျွန်တော်အမှတ်တရပါအပြစ်တင်တာမဟုတ်ပါဘူးအင်မတန်ကြောက်စရာကောင်းတဲ့ပြဿနာရှိတယ်စီဝေးပွဲကျွန်တော်ခဏခဏတက်ဘူးတဲ့ခမ်းမတိုင်းမှာရေးထားတယ်လက်ကင်ဖုံးများပိတ်ထားပါမပြောဖို့ကိုမလိုအများနဲ့ဆိုင်တဲ့နေရာမှာရောက်လာရင်လက်ကင်ဖုံးပိတ်ထားစရာမလိုထားရင်ထားပြခဲ့ယူကိုမလာနဲ့ပြောဖို့ကိုမလိုတာတယ်လီဖုန်းဆိုတာအားလုံးလည်းသိကြပါတယ်တယ်လီဖုန်းဆိုတာနှစ်ယောက်တည်းကြားစေခြင်းလို့တယ်လီဖုန်းထွင်ထားတာလေတရက်ကွက်လုံးကြားစေခြင်းတော့လော်စပီကာနဲ့သာអော်ကြပေါ့အဲ့တော့ကျွန်တော်တို့ကတယ်လီဖုန်းဆိုတဲ့ကိစ္စမှာဟိုကပြောမယ်ဒီဘက်ကပြောမယ်ဟိုဘက်ကကြားခြင်းနဲ့လူကြားစေခြင်းနဲ့ကိုနဲ့ပြောတဲ့လူနဲ့ကိုနဲ့နှစ်ယောက်ပဲကြားစေခြင်းလို့တယ်လီဖုန်းဆိုတာထွင်တာလေကျွန်တော်တို့တယ်လီဖုန်းဆိုတာဟိုအရင်တုန်းကဆိုရင်မှန်အိမ်လေးတောင်လောက်ထားတယ်အဲ့ဒီထဲဝင်ပြောရတယ်ဘေးလူမကြောက်အောင်လို့အခုအကုန်လုံးကြားရဟောပြောဟောကန်းကြီးနဲ့မှတယ်လီဖုန်းကြီးနဲ့ပြောအေးဘလူးလာအေးဟိုအပေါ်ကပြောတဲ့လူကိုလည်းနှောက်ရှက်ဖြစ်ကိုဘေးကလူကိုလည်းနှောက်ရှက်ဖြစ်အဲ့ဒါကျွန်တော်ပြောတဲ့ကျင့်ဝတ်ရေးစရာမလိုဘူးဗျာတယ်လီဖုန်းပိတ်ထားပါလို့အဲ့လိုရေးရတာကကျွန်တော်တို့ကရှက်ရေးစရာမလိုအသိစိတ်ကအလိုလိုကိုလိုက်နာရမယ်အဲ့လောက်ကြီးသေရေးရှင်ရင်တည်းအရေးကြီးစရာကျွန်တော်ထင်တယ်လေဘာမှတော့မရှိတော့ပါဘူးအဲ့ဒါလောက်ရှိနေရင်လည်းမလာနဲ့ပေါ့ဘာမှမဖြစ်ဘူးအဲ့အတွက်လေဆိုတော့အဲ့ဒီဟာကျင့်ဝတ်ပဲဒီကျင့်ဝတ်အသေးလေးကျင့်ဝတ်ကိုမှမထိန်နိုင်ရင်ကျွန်တော်တို့ကအခွင့်အရေးဆိုတာကိုတစားစားတောင်းနေလို့မရဘူးနောက်တစ်ခုကျွန်တော်တို့တက်လိုက်မယ်ဆိုရင်အရန်အရေးကြီးလာတယ်ဒါကျွန်တော်တို့အကိုတွေဆရာညီဘူးလေးတို့လည်းလုပ်နေပါတယ်ပတ်ဝန်းကျင်နဲ့ပတ်သက်တဲ့ကျင့်ဝတ်ပဲပတ်ဝန်းကျင်ဆိုတာကျွန်တော်တို့ဒီဟာကိုပြောတာမဟုတ်ဘူးနော်ကျွန်တော်အပင်တွေရေတွေကိုပြောတာလွယ်ကူကူပဲအပင်တွေကိုခုတ်နေကြတယ်အဲ့ဒီကျင့်ဝတ်ဘာဖြစ်လို့ခုတ်မှာလဲဆက်တွေးရမှာတွေအများကြီးပဲတစ်ပင်ခုတ်လို့ဘာတွေဆက်ဖြစ်လာမလဲဆိုတာတွေအများကြီးပဲဒီရေတွေကိုအလွဲသုံးစားလုပ်လိုက်တဲ့အတွက်တိုင်းပြည်ဘာဖြစ်သွားမလဲဆိုတာလည်းအများကြီးပဲဆက်တွေးလိုက်အဲ့ဒါကိုဒီကျင့်ဝတ်ကိုမှမဆောင်ထိန်နိုင်ပဲကျွန်တော်တို့ရဲ့မိတ်ဆွေဟိုဝင်းကြီးဆိုရင်ဦးကြောင်ကြောင်နဲ့သွားပြောသေးတယ်တရုတ်ကကျွန်တော်တို့ရဲ့ဂျေဇုရှင်ပါဆိုတာလေကျွန်တော်လည်းတနာလိုက်တာသူ့ဗမာစာစကားပြောနည်းကိုဘယ်လိုသင်မေးရမလဲလို့ပေါ့အဲ့ဒီဘာကျွန်တော်တို့စီမှာရှိသမျှအကုန်လာဆွဲသိမ်းသွားတာဘာဘယ်လိုလုပ်ပြီးတော့ကျွန်တော်တို့ကသူ့ဂျေဇုရှင်သတ်မှတ်မှာဘာမှအလကားရလို့လုပ်တာမရှိအလကားနဲ့လည်းကကျွန်တော်တို့က10ကိစ္စတဲ့ဝင်ပါရအခုလေဗရောင်းတောင်ကိစ္စတဲ့ဝင်ပါရဆိုတာဟာသူတို့ကပတ်ဝန်းကျင်ကိုကျင့်ဝတ်မဆောင်ထိန်တာရရင်အကုန်ယူမှာပဲဆိုတာအဲ့ဒီစိတ်ဒီကနေတဆင့်တက်ရင်တက်ရှိတတ္တဝါတွေအပေါ်မှာကျွန်တော်တို့ထားရမယ်စိတ်အဲ့ဒီထားရမယ်ကျင့်ဝတ်ကျွန်တော်ဆိုငယ်ငယ်တုန်းကအခုတည်းပါ sorry ငယ်ငယ်တုန်းကမဟုတ်အခုချိန်ကြီးကျွန်တော်ဘယ်သူ့ကိုမှလက်သီးနဲ့မထိုးဘူးဘာဖြစ်လို့ကျွန်တော်မထိုးတာလဲဆိုတော့ကျွန်တော်အထိုးခံရမှာကြောက်လို့သူ့ကိုကျွန်တော်ထိုးရင်သူကျွန်တော်ကိုပြန်ထိုးမှာကျွန်တော်အထိုးခံရမှာကိုကျွန်တော်အသေးကြောက်အဲ့ဒီအတွက်ကြောင့်ကျွန်တော်သူ့ကိုမထိုးအဲ့တော့အဲ့ဒီကျင့်ဝတ်တက်ရှိတတ္တဝါအပေါ်မှာထားတဲ့အခြေခံကြတဲ့ကျင့်ဝတ်ကိုနာတယ်လို့သူနာမှာပဲငါရိုက်လိုက်မယ်ခေါင်းကွဲသွားမယ်သူရိုက်ရင်လည်းငါကွဲမှာပဲဒီတိရစ္ဆာန်ကိုငါတတ်လိုက်မယ်ဒီကောင်ငါပြန်ကိုက်ရင်လည်းငါခံရမှာပဲစသဖြင့်ပေါ့အဲ့ဒီကျင့်ဝတ်ဆိုတဲ့အခြေခံစောင့်ထိန်အပ်တော်တရားလေးတောင်ကျွန်တော်တို့မထားနိုင်ရင်ဘာအခွင့်အရေးတွေကိုလာတောင်းနေကြအောင်ပါလဲနောက်ဆုံးတစ်ခုကအရေးကြီးလာပါတယ်ယဉ်ကျေးမှုဓလေ့ထုံးစံနဲ့ပတ်သက်တဲ့ကျင့်ဝတ်ရခိုင်မှာဖြစ်တဲ့ကိစ္စဒါအခြေခံပဲကျွန်တော်တို့တိုင်းပြည်ရဲ့မတည်မငြိမ်ဖြစ်ရတဲ့ပြဿနာရဲ့အခြေခံဒါပဲကိုတိုင်းပြည်မှာကိုလာနေကြပြီးတော့ကိုတိုင်းပြည်ရဲ့ယဉ်ကျေးမှုနဲ့ဓလေ့ထုံးစံကိုမလိုက်နာနိုင်ရင်အဲ့ဒီလူတွေကိုကျွန်တော်တို့ဘယ်လိုဆက်ဆံရမလဲကျွန်တော်တို့ကအမေရိကန်နိုင်ငံကိုသွားနေရင်အမေရိကန်ရဲ့ယဉ်ကျေးမှုကိုကျွန်တော်တို့လိုက်နာရမယ်အမေရိကန်ရဲ့ဓလေ့ထုံးစံကိုကျွန်တော်တို့လိုက်နာရမယ်ဆိုပါတော့အမေရိကန်နိုင်ငံသားတစ်ယောက်ဖြစ်ချင်9 နှစ်ဆောင်ရမယ်အမေရိကန်လူမျိုးတွေပြောတဲ့အင်္ဂလိပ်စကားကိုပြောတတ်ရမယ်အဲ့ဒါလောက်မှမပြောတတ်ရင်တော့
မင်းတို့ပြန်တော့ဘယ်အမေရိကန်မှခွင့်မပြုပါဘူးကမ္ဘာပေါ်မှာလူအခွင့်အရေးအကြီးဆုံးဆိုပြီးတော့သတ်မှတ်ထားတဲ့နိုင်ငံလဲသူတို့ရဲ့ဓလေ့ထုံတန်းစင်လာတဲ့သူတို့ဘာသာစကားကိုလေးစားသမှုမရှိရင်ဘယ်သူကမှသူ့နိုင်ငံသားအဖြစ်နဲ့ခွင့်မပြုဘူးဒါရှင်းတယ်ကျွန်တော်တို့လည်းယဉ်ကျေးမှုဓလေ့ထုံတန်းစင်လာလေးစားပြီးလိုက်နာဖို့လိုပါတယ်အခုလေးစားလိုက်နာမှုကျင့်ဝတ်ပြက်ယွင်းတဲ့အတွက်ရခိုင်မှာမလူလားအပ်တဲ့ပြဿနာတွေဖြစ်ခဲ့ရပြီအခုဖြစ်နေတော့မယ်နောက်ထပ်မဖြစ်အောင်သာကျွန်တော်တို့ကြိုးစားနေကြရတာအဲ့တော့ဆိုပါတော့ဒါကလူမျိုးမတူတဲ့နှစ်ခုဘာသာမတူတဲ့နှစ်ခုကျွန်တော်တို့ဘာသာတူတူပဲလူမျိုးတူတူပဲတမြေတဲ့နေတရေတဲ့တောက်တဲ့တိုင်းရင်းသားတွေနဲ့ကျွန်တော်တို့ကြတော့ကဲဒီဒေသမှာရှိတဲ့ပုဂ္ဂိုလ်များဉာဏ်ပညာမြင့်ပါတယ်ရိုးရိုးလေးပဲစဉ်းစားပါမြန်မာနိုင်ငံတနိုင်ငံလုံးမှာအကျယ်ကြီးလုပ်ခဲ့တဲ့အကြီးလုပ်ခဲ့တဲ့စုကရေးတီးပြိုင်ပွဲမှာရှမ်းအကပြိုင်ပွဲကိုဘယ်နှစ်ကများကျင်းပတာကြားဘူးလဲရှမ်းအကလေရှမ်းအကလေရှမ်းအကစုကရေးတီးပြိုင်ပွဲမှာပြိုင်ပွဲလုပ်တာကြားဘူးပါလားကချင်အကရောကြားဘူးလားကရင်အကကိုပြိုင်ပွဲလုပ်တာရောကြားဘူးလားဘယ်ကချင်မှလည်းထူးမခြားနာမိရေစုံသားရောင်းတော့ထွေပြားလို့ဆိုတာကျွန်တော်မကြားဘူးဘယ်ကရင်မှလည်းဆိုတာကျွန်တော်တို့မကြားဘူးတိုင်းရင်းသားတွေရဲ့ယဉ်ကျေးမှုတိုင်းရင်းသားတွေရဲ့ဓလေ့တိုင်းရင်းသားတွေရဲ့ထုံးစံသူတို့ရဲ့ရိုးရာကျွန်တော်တို့ဘာလို့မလိုက်နာနိုင်တာဘာလို့နေရာမပေးနိုင်တာလဲစဉ်းစားပါကျွန်တော်တို့တိုင်းပြည်မှာမတီမငြိမ်မှုတွေဖြစ်ခဲ့ရတာအဲ့ဒီတိုင်းရင်းသားတွေရဲ့ဓလေ့ထုံးတမ်းစင်လာတိုင်းရင်းသားတွေရဲ့ယဉ်ကျေးမှုဘာသာစကားကျွန်တော်တို့လေးစားမှုအားနည်းခဲ့တယ်ပြက်ကွက်ခဲ့တယ်ဒီအတွက်ကြောင့်ကချင်ပြည်နယ်မှာခုချိန်ထိစစ်ရိတ်စစ်ငွေတန်းနေတော့မယ်ကျွန်တော်တို့ခုလိုအချိန်မှာဟောလို့ခမ်းမာကြီးထဲမှာဟောတယ်လို့ကလထိုင်ကြီးတွေမှာငြိမ်ပြီးဟောတယ်လို့ကျွန်တော်တို့ကလည်းပြောချင်ရပြောပြီးပရိသတ်တွေကလည်းငြိမ်နားထောင်နေကြတဲ့အချိန်မှာအမိုးအကာမရှိတဲ့နေရာအောက်မှာသူတို့ကချင်လေးတနာပါတယ်အမိုးအကာလည်းမရှိဘူးအောက်ကအခင်းလည်းမရှိဘူးနင်းနေရရှာတယ်ကျောင်းဖွင့်ချိန်2ချိန်ကျော်သွားပြီကလေးတွေကျောင်းမတက်နိုင်ကြဘူးကချင်လည်းကျွန်တော်တို့တိုင်းရင်းသားပါပဲကရင်လည်းကျွန်တော်တို့တိုင်းရင်းသားပါပဲကျွန်တော်တို့အချင်းချင်းဘာလို့သူ့ရဲ့ဓလေ့သူ့ရဲ့ရိုးရာသူ့ရဲ့ဘာသာစကားကျွန်တော်တို့လေးစားသမှုမပြုတ်နိုင်ရတာလဲဘာလို့နေရာမပေးချင်ရတာလဲနေရာတိုင်းမှာဗမာကြီးပဲထိတ်ဆုံးကနေနေရာယူကြမှာလားပြန်စဉ်းစားပါဦးကာကွယ်ရေးဦးစီးချုပ်ဘယ်ကချင်ဖြစ်ဘူးလဲဘယ်ကရင်ကများဗိုလ်ချုပ်ကြီးကရင်ဘယ်နှယောက်တွေ့ဘူးလဲဘယ်ရှမ်းရောဘယ်ကယားရောဘယ်ရခိုင်ရောဘယ်မွန်ရောဗမာကြီးပဲမလုပ်ကြပါနဲ့ဒီနေရာမှာကျွန်တော်ပြောတာပရိသတ်ကိုလည်းပြောရင်အားလုံးကိုလည်းကျွန်တော်ပြောတာဒီကျင့်ဝတ်ကလေးပါတိုင်းရင်းသားချင်းချင်းကျွန်တော်တို့စောင့်ထိန်ပေးရမယ်ထိန်သိမ့်ပေးရမယ်တာဝန်ကျင့်ဝတ်ဒါလေးကိုမှမစောင့်ထိန်ပေးနိုင်ရင်ကျွန်တော်တို့ရဲ့အခွင့်အရေးဆိုတာဟာဘလို့မှမကောင်းတော့ဘူးအဲ့ဒီအခွင့်အရေးဆိုတာမကောင်းရင် responsibility ခုနတာဝန်ယူမှုဆိုတာလည်းမရှိတော့ဘူးငါမှဘာအခွင့်အရေးမှမရတော့ကွာငါဘာမှထိန်ပေးနေစရာမလိုပါဘူးဆိုတဲ့စိတ်ဖြစ်သွားပြီဘယ်လိုလုပ်ကြမလဲအဲ့ဒီကမှတဆင့် rule of law လို့ခေါ်တဲ့နောက်အားတစ်လုံးတရားဥပဒေစိုးမိုးရေးဘလို့မှဖြစ်မလာနိုင်တော့ဘူးဘယ်သူမှမလိုက်နာနိုင်တော့ဘူးချကြံချကွာမင်းတော့ချမင်းတော့ငါအတိမမပြောငါလည်းစော်တယ်အေးချကွာသေအေးတာပဲဆိုတာမျိုးဖြစ်ကုန်တာအဲ့တော့ဒီအချက်တွေကိုကျွန်တော်တို့ထိန်းလာမယ်ဆိုရင်စောစောကကျွန်တော်ပြောတဲ့ E 3လုံးအခုတခါ R 3လုံးအဲ့ဒီကနေမှကျွန်တော်တို့ထိန်းပြီးရှေ့တက်သွားကြမယ်ဆိုမှဒီ3လုံးလို့ခေါ်တဲ့ democracy ရဲ့ development ရဲ့ development ဆိုတာတိုးတက်တတိယအဲ့ဒါအသိအရေးကြီးပါတယ် diversity ကျွန်တော်တို့သဘောမတူဘူးဗျာကွဲပြားမယ်ဗျာရန်သူမဟုတ်ဘူးအတူတူနေလို့ရတယ်မတူဘူးငါနဲ့မတူငါရန်သူမရှိဘူးအဲ့ဒီမညီညွတ်တဲ့ဘာဘူးအဲ့ဒီမတူညီတဲ့ကွဲပြားနေတဲ့အရာတဲမှာညီညွတ်မှုကိုတည်ဆောက်ရမယ်အရင်အရေးကြီးပါတယ်
ကျွန်တော်အဲ့သုံးခုလေးပြန်ပြောပြရစေတစ်ကဒီမိုကရေစီဒီနေ့လူတိုင်းပြောတယ်ဒီမိုကရေစီတအားပြောတာပဲဘာမှလည်းမသိဘူးပြီးရင် development တိုးတက်တာကိုတူးချင်းစီတိုးတက်ဖို့လိုတယ်မိသားစုတိုးတက်ဖို့လိုတယ်ကိုမြင်းကြံမြို့နယ်တိုးတက်ဖို့လိုတယ်ပြီးရင်မန္တလေးတိုင်းတိုးတက်ဖို့လိုတယ်ပြီးရင်တနိုင်ငံလုံးတိုးတက်ဖို့လိုတယ်အဲ့ဒါလို့တိုးတက်ဖို့အတွက်ခုန democracy ရဲ့ development အရေးကြီးတာ diversity မတူကွဲပြားမှုကိုလက်ခံကြပါကိုနဲ့သဘောမတူတာနဲ့ငါကြံသူပဲမလူချင်ဘူးသွားငါနဲ့မတူရင်ထွက်အဖွဲ့ရရနေပါတီထဲလဲဝင်မလာနဲ့မလုပ်ကြပါနဲ့ unity in diversity လို့ခေါ်ပါတယ်မတူပေမဲ့ကျွန်တော်တို့ညီကြပါကျွန်တော်တို့အခုလက်ရှိတိုင်းပြည်မှာဒီမှာရှိတဲ့လူတော်တော်များများသိပါတယ်လက်ရှိတိုင်းပြည်မှာအရေးကြီးဆုံးပြဿနာတွေရင်ဆိုင်နေကြရတာအဲ့ဒီမတူတာကိုလက်မခံနိုင်တဲ့ပြဿနာအခုမတူတာကိုလက်ခံပေးကြဖို့ကျွန်တော်ကတောင်းပန်တာပါညနေကလည်းကျွန်တော်ကြုံရတယ်ငါတို့ကဘယ်တုန်းကလှုပ်ခဲ့တာငါတို့ကဘယ်နှစ်ခုနှစ်တည်းကလှုပ်ခဲ့တာဟိုကောင်က6လလောက်ကမှပါလာတာအဲ့ဒါနဲ့နေရာတွေလူကုန်ကြအောင်သူနဲ့ကိုနဲ့တူချင်မှတူမှာပေါ့ဒါပေမဲ့မတူတာကိုကွဲပြားတာကိုကျွန်တော်တို့လက်ခံပေးပါလက်ခံပေးမှလည်းပဲကျွန်တော်တို့အားလုံးကမတူညီမှုနဲ့ကွဲပြားမှုကြားထဲမှာညီညွတ်မှုဆိုတာရလာတယ် unity ဆိုပါတော့တချို့ကပြောတယ်အဲ့ညီညွတ်တာမလိုချင်ဘူးဆိုတာညီညွတ်တာမလိုချင်လို့မရဘူးကျွန်တော်တို့ကညီညွတ်မှုအရေးကြီးပါတယ်အခုရန်ကုန်မှာမနေ့ကဒီနေ့ပေါ့နော်မန္တလေးမှာလည်းထွက်ပါပြီတမကဆိုတဲ့စာဆောင်ထွက်လာတယ်တမကဆိုတဲ့စကားလုံးကညီညွတ်တာပဲပေါင်းစည်းတာပဲတမကဆိုတာညီညွတ်မှုနဲ့ပေါင်းစည်းမှုကိုပြတာပဲဒီမှာဆရာတော်တန်ဃာတော်များလည်းရှိပါတယ်ပါဠိစကားလုံးရဲ့အဓိပ္ပာယ်ကျွန်တော်ကအနှစ်ချုပ်အချင်းချုပ်ကလေးပြောတာပါညီညွတ်မှုပေါင်းစည်းမှုရဲ့အဓိပ္ပာယ်ကျွန်တော်ကတော့အဲ့ဒီစကားလုံးလေးမြင်လိုက်ရတဲ့အချိန်မှာပျော်သွားတယ်ရင်ခုန်သွားတယ်ဘာကြောင့်လဲအတိတ်နိမိတ်ကောင်းတယ်အလင်းရောင်လေးပွင့်သွားတယ်ညီညွတ်မှုပေါင်းစည်းမှုဆိုတာလေးကိုမြင်လိုက်ရတယ်တမကပေါ့အဲ့ဒီညီညွတ်မှုပေါင်းစည်းမှုလေးကိုကျွန်တော်တို့မြင်လိုက်ရတာကျွန်တော်တို့တိုင်းပြည်မှာအလင်းရောင်လေးမြင်လိုက်ရတယ်လို့ပဲကျွန်တော်တို့ကမညီညွတ်ခဲ့ကြဘူးကျွန်တော်ဆိုရင်ထဲမှာခဏနာတယ်ဘတော့မှမပြောတဲ့စကားလုံးတစ်လုံးရှိတယ်သူများတွေကလည်းတအားပြောတယ်ကျွန်တော်တို့မင်းတို့ဗမာတွေနှစ်ယောက်မတွေ့လိုက်နဲ့သုံးဘွယ်ကွဲတယ်ခေါ်ဗျာနှစ်ယောက်တည်းရှိတယ်ဘယ်လိုသုံးဘွယ်ကွဲတာလဲမသိကျွန်တော်လည်းနားမလဲဘူးတော်တော်နာကျင်နဲ့ခံစားရတယ်အဲ့ဒါလောက်တောင်ပဲဖြစ်နေလို့လားဖြစ်နေကြသလိုပဲကျွန်တော်တို့တွေအဲ့တော့ညီညွတ်မှုလို့ကျွန်တော်တို့ပြောနေတဲ့စကားလုံးကိုကျွန်တော်အရင်အရေးကြီးလွန်းလို့ကျွန်တော်ပြောနေတာပါတယောက်နဲ့တယောက်နဲ့မတူဘူးဒါပေမဲ့အတူပေါင်းလို့ရပါတယ်တယောက်နဲ့တယောက်နဲ့ကွဲပြားတယ်အယူအဆကွဲပြားမယ်ဘာသာကွဲပြားမယ်ဓလေ့ကွဲပြားမယ်ဘလို့ကွဲပြားရည်မှန်းချက်ချင်းရတော့တခုတည်းပဲတန်း60သောမြန်မာနိုင်ငံသားအားလုံးကြီးပွားချမ်းသာဖို့ဆိုတဲ့ development တန်း60သောလူသားအားလုံးဗမာပြည်သူပြည်သားများအားလုံးဒီမိုကရေစီဆိုတဲ့ပန်းနိုင်ကိုတွားကြဖို့ဆိုတဲ့ဥတီချက်တစ်ခုတည်းသာတူရင်ကျွန်တော်တို့ညီညွတ်ဖို့ရပါတယ်ညီညွတ်ကြပါကျွန်တော်တို့ညီညွတ်မှလည်းကျွန်တော်တို့လုပ်လို့ရမယ်မဟုတ်ရင်တခြားလူတွေကကျွန်တော်တို့မညီညွတ်တဲ့လူတွေကိုတခြားနိုင်ငံသားပဲဖြစ်ဖြစ်တခြားလူမျိုးကပဲဖြစ်ဖြစ်လက်ခမောင်းလေးခတ်ပြီးတော့ပြုံးကြည့်နေမှာပဲကျွန်တော်တို့ဘာမှလုပ်လို့ရမှာမဟုတ်အဲ့တော့ကျွန်တော်ပြောချင်တဲ့၃ခုအတွဲလိုက်ကျွန်တော်ပြန်ချုပ်ရင်ဤ၃လုံးဤတစ်လုံးကခုနကကျွန်တော်ပြောခဲ့တဲ့ emotion စိတ်ခံစားမှုရှိတယ်တဆင့်တက်လိုက်တော့အဲ့ဒီကနေနောက်ဤတစ်လုံးကျွန်တော်တက်လိုက် aesthetic အလှပေတာကိုခံစားတတ်လာမယ်နောက်ဤတစ်လုံးကိုကျွန်တော်ဆက်တက်လိုက်တော့ empathy စာနာစိတ်တရားရှိလာမယ်ဒီ၃လုံးကနေတဆင့်တက်လာမယ်ကျွန်တော်တို့နံပါတ်1 rights အခွင့်အရေးလူတိုင်းမှာတန်းတူညီမျှအခွင့်အရေးရှိပါတယ်နှစ် responsibility အဲ့ဒီအခွင့်အရေးကိုလိုချင်တာဝန်ယူမှုအရေးကြီးပါတယ်3 rule of law အဲ့ဒီနှစ်ခုရှိမှဒီနိုင်ငံမှာဥပဒေစိုးမိုးရေးဆိုတာဖြစ်လာမယ်အဲ့ဒီဟာကမှတဆင့်တက်ရင် development လို့ခေါ်တဲ့တိုးတက်လာမယ်တိုးတက်မှုမြင်ရမယ်ဒီနောက်ဒီတစ်လုံးဖြစ်တဲ့ democracy မြင်ရမယ်အရေးကြီးဆုံး diversity မတူညီမှုကြားထဲမှာညီညွတ်မှုကိုကျွန်တော်တို့တည်ဆောက်ရမယ်မတူညီမှုနဲ့ကွဲပြားမှုကိုကျွန်တော်တို့လက်ခံယူရမယ်
အဲ့တော့ကျွန်တော်ဒီနေရာမှာတစ်ခုပြောချင်တယ်ဆိုပါတော့ရုပ်ရှင်တွေကျွန်တော်တို့ရိုက်ခဲ့ကြပါတယ်ကျွန်တော်တို့အငိမ့်နေကခဲ့ကြတယ်အဲ့ဒီအချိန်အဲ့ဒီအခါကာလတုန်းကကျွန်တော်တို့မှာဒီစကားတွေကိုခုပြောသလိုပြောခွင့်ရကိုမရဘူးကျွန်တော်တို့ကဇက်ခုံဘဝကနေလူပြက်ဆိုပြီးကျွန်တော်တို့အငိမ့်နေကနေကြတယ်မှာဒီစကားတွေကိုကျွန်တော်ပြိတ္တတွေကိုပြောချင်လို့ဘယ်ပြောလို့ရမလဲအငိမ့်လေးကနေလာမှပွဲလေး20 30ကအောင်မယ်အဲ့ဒီစကားသာပြောကျွန်တော်တန်းဖမ်းပါလေစင်မောဆင်းတာနဲ့အဲ့တုန်းကဆိုအခုကျွန်တော်တို့ပြောလို့ရလာတယ်အဲ့တော့ရုပ်ရှင်တွေရိုက်ရင်ကျွန်တော်တို့ထည့်ပြောလို့မရဘူးအဲ့တော့ကျွန်တော်ဘာပြဿနာရှိလဲဆိုကျွန်တော်ထောင်ထဲမှာနေနေစာအုပ်တုပ်ဖတ်တယ်အဲ့ထက်မှာလူပြက်တယောက်ကပြောတယ်ငါတို့နိုင်ငံရေးအကြောင်းပြက်လုံးမပြက်ဘူးကွာတဲ့ဘာဖြစ်လို့လဲလို့ဆိုတော့တဲ့အနုပညာဟာအနုပညာပဲတဲ့နိုင်ငံရေးမပါရဘူးဟောဗျာဒုက္ခပဲအဲ့ဒီလူပြက်ကျွန်တော်ဖတ်ပြီးသနာလိုက်တာသူဘာများဘယ်လိုဖြစ်လို့များဒီစကားပြောတာပါလိမ့်ပေါ့နောက်ရုပ်ရှင်ဒါရိုက်တာတယောက်ကလည်းအင်တာဗျူးတစ်ခုမှာဖြေပြန်ရောကျွန်တော်တို့ကတဲ့ရုပ်ရှင်ပဲတတ်ရိုက်တာတဲ့အနုပညာသီးသန့်နဲ့နိုင်ငံရေးမပါဘူးဟောဗျာသူ့လည်းကျွန်တော်တနာပြန်ရောဒါဆိုရင်ကျွန်တော်တစ်ခုမေးမယ်ဆယ်ကြီးတစ်ခုစောက်ပြီးသွားလို့တရားကြီးတစ်ခုစောက်ပြီးသွားရင်တရားကြီးပြီးဆိုတက်ခုံတာဘယ်သူတွေတော့မပြန်စဉ်းစားပါဘူးတရားကြီးပြီးဟိုဘက်ထိပ်နဲ့ဒီဘက်ထိပ်ကျမကတော့ပြေးလိုက်အောင်ဆိုပြေးလိုက်ကြတာကောင်မလေးတွေလေအဲ့ဒီဆယ်ကြီးတွေကိုရောတက်ခုံနေကြတယ်သူတို့တွေရောအဲ့ဒီတရခံနေထဲမှာအားပေးအားမြောက်တယ်ပါတယ်ဗျကျွန်တော်တို့ထောင်စကားဆိုတော့အပကပေါ့အားပေးကူညီမှုလေအဲ့တော့ဒါတွေကအနုပညာထဲမှာအညံ့စားအနုပညာထဲမှာအဖြင်းစားဝါရဖြန့်အနုပညာအဲ့ဒါနိုင်ငံရေးပဲဒါတွေတုန်းကတော့လှုပ်တုန်းကလှုပ်ပြီးအခုကြတော့မှကျွန်တော်တို့နိုင်ငံရေးမလှုပ်ပါဘူးလို့ဆိုတော့ကျွန်တော်ဖြင့်တနာလိုက်တာသူတို့ကိုလေအဲ့တော့ကျွန်တော်တို့ကရုပ်ရှင်ရိုက်တုန်းကဆိုကျွန်တော်ပြောတယ်ကျွန်တော်ရုပ်ရှင်ရိုက်တုန်းကဆိုတော့ခုမရိုက်တယ်လို့ဖြစ်နေတာပေါ့လေမရိုက်အားလို့ပေါ့ဗီဒီယိုရိုက်တော့ကျွန်တော်ရုပ်ရှင်ဇာတ်ကားတကားတွေမှာကျွန်တော်ယူလေးပါရုပ်ရှင်တွေမှာကျွန်တော်ထည့်ရိုက်တယ်ဒါအားလုံးလည်းသိနေပါတယ်ဗျာဒီလိုဇာတ်လမ်းမျိုးခဏခဏကြည့်ဘူးပါတယ်မင်းသမီးကိုလူဆိုးတွေကဝိုင်းဆွဲကြတာဟောဆွဲတာဟိုဘက်ထိဒီဘက်ထိဟောကောင်မလေးကယုံပေါ့အော်ပေါ့အဲ့မှာမင်းသားပြေးဝင်လာကြည့်လိုက်ပြီးတော့ဟေးကောင်မလေးကိုလွတ်လိုက်ငါเนี่ยလက်ကြည့်ပြီးတော့ထိုးကြတာပေါ့ဗျာဒါပဲယူလေးဒါလူတိုင်းသိတယ်အခုပြောလဲဘာမှမထူးဆန်းဘူးဒါပေမဲ့ကျွန်တော်အဲ့ဒီဇာတ်ကားပြပြီးလို့နေုံရောက်သွားတယ်အဲ့ဒီကြောက်ပတောင်းပဲ10ပေါက်ရောက်သွားတော့အဲ့ဒီကလူတွေကလာပြောတယ်အဲ့ဒီအခန်းရီလည်းမိုက်တယ်လားဘယ်အခန်းတော့ကောင်မလေးကိုလွတ်လိုက်ဆိုတာလေရီလည်းထိတယ်ဟာထိတယ်ဟာခမရလည်းမသိကြအောင်ဆောင်းနေတယ်သူကပြောပြီးထွက်သွားဘာမှလည်းမသိဟုတ်ဗျာနောက်တနေရာရောက်သွားမေမြို့ရောက်လေအဲ့ဒီလူတွေဟာကိုစားကအဲ့ခန်းတော့ရီလည်းမိုက်တယ်ဗျာထိရန်ခမရတစ်ကောင်းလေဟာဘာဖြစ်တာဘာဖြစ်လို့လဲအဲ့ဒါကျွန်တော်တနေရာ2နေရာ3နေရာ6နေရာလောက်ဖြစ်သွားတော့မှသဘောကပေါက်သွားတယ်သူတို့ကကောင်မလေးကိုလွတ်လိုက်လို့ပြောတဲ့စကားအဲ့ဒီချိန်မှာအန်တီဒေါ်ဆန်းကျူကြီးကဖမ်းခံနေရတာဘူးကျွန်တော်တို့ကယူပြောတာအဲ့ဇာကားတွေကကောင်မလေးကိုလွတ်လိုက်လို့ကျွန်တော်ကယူပြောတာဒါပေမဲ့သူတို့ကသူတို့ဆွဲတွေးသွားတာဟုတ်လားခုကျွန်တော်ဘာမှမပြောဘူးလုံးကိုမလုပ်ဘူးဘယ်လုံးမှမလုပ်ရတာကြောက်တာပေါ့ဒါမျိုးအဲ့လိုဖြစ်တော့ဟာပြဿနာပဲဒါပေမဲ့ကျွန်တော်တခုတော့ရသွားလင်းကနေတခုရသွားတငယ်ချင်းတွေတော့ပြန်ပြောဟဲ့အောင်ငါတော့နေသွားတာကွာအဲ့ဒီလိုပဲဖြစ်တယ်လူတွေကကောင်မလေးကိုလွတ်လိုက်ဆိုအရန်သဘောကျနေတယ်ဆိုကျွန်တော်တငယ်ချင်းတွေကလည်းပညာတော်ကြတယ်သူတို့ဇာတ်ကားထဲမှာဆိုင်မဆိုင်အဲ့ဒီအခန်းကိုထည့်တော့တာပဲအင်းရကံပေါင်းပေါ်တက်သွားလဲကောင်မလေးကိုလွတ်လိုက်ပဲဈေးထဲရောက်လဲကောင်မလေးကိုလွတ်လိုက်အရက်ဆိုင်ရောက်လဲကောင်မလေးကိုလွတ်လိုက်ပဲတဖြည်းဖြည်းနဲ့စင်စားကောင်တွေကဓာတ်ပေါက်လာတယ်စင်စားလူတွေကဓာတ်ပေါက်တော့သူတို့ကြည်လာရင်နဲ့မဟုတ်ဘူးဒီကောင်တွေတမင်လုံနေတာကောင်မလေးကိုလွတ်လိုက်ဆိုတာစင်စားအဲ့ဒီမှာ4/2002မှတ်မှတ်ရအဲ့ဒီစာရွက်နဲ့ထုတ်ကြညာတယ်ရုပ်ရှင်ဇာတ်ကားများတွင်ကောင်မလေးကိုလွတ်လိုက်ဟူသောစကားထဲ့မပြောရန်ကဲအဲ့တော့ကျွန်တော်လည်းမနေနိုင်ဘူးဗျအဲ့ဒါဗီဒီယိုဇာတ်ကားတကားကျွန်တော်ကရိုက်တယ်အဲ့ကျွန်တော်ရိုက်တဲ့ဗီဒီယိုဇာတ်ကားထဲမှာလွင်မိုးပေါ့သူ့မျက်နှာနဲ့လည်းလိုက်တယ်လေလွင်မိုးကအဲ့လိုပဲမင်းသမီးကိုလူဆိုးတွေကဝိုင်းဆွဲရောဆိုတော့ယုံလာကန်လာလို့တော့လွင်မိုးကအဲ့ရှိရနေဖြတ်လာအဲ့နားလေးရောက်ဆွဲနေအောင်မြင်ရတယ်သူကခေါင်းလေးငုံပြီးကုနဲ့ထွက်သွားကောင်မလေးကဟိုကိုကျမကိုကယ်ဦးလေဆိုလှမ်းអော်တာလွင်မိုးကပြန်လှည့်လာပြီနင့်ငါကယ်တော့ကယ်ခြင်းနဲ့ဟာကောင်မလေးကိုလွတ်လိုက်လို့ငါပြောလို့မရဘူးဟာတဲ့အဲ့ဒီကြမှာပဲတကားလုံးအပိတ်ခံရတော့တာ
သူတို့ရွဲ့ပါတယ်ဆိုပြီးတော့အဲ့တော့စင်ဆာဆိုတဲ့အမျိုးအစားကလည်းအတော်ကြောက်စရာကောင်းတဲ့လူတွေကျွန်တော်စင်ဆာမှာအဖွဲ့ဝင်က24ယောက်ရှိတယ်ဒီနားမှာခုနကညီငယ်တယောက်ကမေးတယ်သူတို့ဗီဒီယိုအခြေခံအဖွဲ့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်လည်းတေချာမသိဘူးအဲ့တော့စင်ဆာကလည်း24ယောက်ရုပ်ရှင်အကြောင်းကိုဖင်မန်းခေါင်းမန်းကိုမသိတဲ့လူတွေကြီးပဲစင်ဆာမှာဖလင်မမြင်မှုတဲ့လူတွေကစင်ဆာလူကြီးဖလင်အပြားတစ်ပြားမှာအပေါက်ဘယ်နှပေါက်ပါမှမသိတဲ့လူတွေကစင်ဆာလူကြီးသာသနာရေးကလူလားရဲလားစစ်တပ်ကထောက်လှမ်းရေးလားဟိုမိခင်ကကလေးစောင့်ရှောက်ရေးလားဘယ်လားအကုန်လျှောက်ထဲတာဟိုလူတွေကလည်းရုပ်ရှင်စင်ဆာဆိုရောက်လာပြီးတာဝန်ကြီးပေါ့ပြန်သွားရင်2ပေလောက်ဖြစ်တော့ဖြတ်ပြစ်ခဲ့သေးတယ်ဟိုဖြတ်မဲ့ဖြတ်လေရှေ့ကဒုတာဝန်အရေးသုံးပါတော့ဘာလို့ဖြတ်ခဲ့ပါလားအဲ့ဒါမဖြတ်ဘူးဘာမှမသိတာတွေဖြတ်ဖြစ်ခဲ့တော့ကျွန်တော်ကတစ်ချိန်ကျတော့ဒါလောက်တောင်ဖြစ်လာတဲ့စင်ဆာစိန်ခေါ်ပြီးရိုက်မယ်ကျွန်တော်ကောက်တကွက်မှမဖြတ်စေရဘူးဆိုပြီးတော့ကောင်လေးတယောက်နဲ့ကောင်မလေးတယောက်ချစ်ကြကြိုက်ကြအိမ်တော်ပြုတ်ကောင်လေးဘက်ကဆွေမျိုးတွေကအိမ်မော်တက်လာကောင်မလေးဘက်ကဆွေမျိုးတွေကလည်းအိမ်မော်တက်လာအဲ့ဒီလိုအိမ်မော်ကိုရောက်လာတဲ့ဆွေမျိုးတွေပြဿနာရှာကြတော့အဲ့ဒီလင်မယားမှာဒုက္ခရောက်ပြီးတော့ဆွေမျိုးတွေလက်ကလွတ်အောင်ယုံထွက်သွားတယ်ဆိုတဲ့ဇာလန်းလေးရိုက်တာဇာကားနာမည်ကိုလည်းရိုးရိုးလေးပေးလိုက်တယ်အမျိုးကိုချစ်ပါတကယ်ပဲဗျာစင်ဆာတကတ်မှမဖြတ်ဘူးဒါပေမဲ့ကျွန်တော်စင်ဆာအဖွဲ့ကခေါ်တွေ့တယ်ဇာကားနာမည်ပြောင်းပေးပါတဲ့ဟုတ်ဗျာဟာဘာမှလုပ်မရလှက်ပတ်ပြီးဘယ်လိုဖြစ်ရလဲဘာဖြစ်လို့တော့ကျွန်တော်ကားနာမည်လေဟုတ်တယ်အမျိုးကိုချစ်ပါလေဟုတ်တယ်ဘာဖြစ်လို့ပြောင်းရတာလဲကျွန်တော်တို့အကြိမ်ကြိမ်စဉ်းစားပါတယ်ကိုဇာကနာတဲ့အမျိုးကိုချစ်ပါဆိုတော့အမြစ်ကိုချိုးပါလို့အဓိပ္ပာယ်ရတယ်တဲ့ဟာကျွန်တော်ကိုမစဉ်းစားမိဘူးဗျာအဲ့စကားကိုငကူကမြတ်ကျွန်တော်စဉ်းစားမိခဲ့ရင်ဇာကားနာမည်ကိုအမြစ်ကိုချိုးပါလို့စပေးတယ်ဒါမှကျွန်တော်အမျိုးကိုချစ်ပါပြန်ဖြစ်မှာလေဆိုသူတို့ဘာသူတို့တွေးတာအဲ့တော့အဲ့ဒီဟာတွေကကျွန်တော်တို့ဖိအားပေါင်းမြောက်များစွာအခုတော့အဲ့စင်ဆာဖွဲ့လည်းမရှိတော့ပါဘူးပြတ်သွားပါပြီအဲ့တော့ဖိအားပေါင်းမြောက်များစွာဂျားမှာကျွန်တော်တို့ကလောက်ရတော့ဟိုကနေလှည့်ထွက်ဒီကနေလှည့်ထွက်နဲ့ဖန်တီးခဲ့ရတာအမှုပညာတွေကိုကျွန်တော်တို့ရဲ့အမှုပညာသမားတယောက်ရဲ့လွတ်လပ်ခွင့်ရပိုင်ခွင့်အခွင့်အရေးနီးမျိုးစုံရင်းပြီးကျွန်တော်တို့တိုက်ခဲ့ကြအခုကျတော့ကျွန်တော်တငယ်ချင်းတွေကပြောတယ်စင်ဆာတွေမရှိတော့ဘူးတဲ့စာပေမှာလည်းမရှိတော့ဘူးရုပ်ရှင်မှာလည်းမရှိတော့ဘူးငါတို့တွေပြက်လုံးမပြက်တတ်တော့ဘူးစင်ဆာမရှိရင်သူတို့မပြက်တတ်တော့ဘူးလေစင်ဆာရှိနေတော့ဟိုနားရှောင်ပြက်ဒီနားရှောင်ပြက်တာဟုတ်ကျွန်တော်ကလည်းပြောပါတယ်အာမင်းတို့ဘာမှအားမငယ်ပါနဲ့လွတ်တော်ရှိနေသမျှပြက်လုံးမရှားဘူးအဲ့တော့ကျွန်တော်စောစောတုန်းကပြောလာတဲ့ဟာတွေကိုကျွန်တော်ကတစ်ခုချင်းစီပြန်စီပြရစေအဲ့ဒီလိုကျွန်တော်တို့လည်းကိုယ့်ရဲ့ရပိုင်ခွင့်အခွင့်အရေးဆိုတဲ့ right ဆိုကျွန်တော်တို့တာဝန်တစ်ခုလို့ responsibility တာဝန်တစ်ခုလို့ကျွန်တော်တို့ယူခဲ့ကျွန်တော်တို့လုပ်ရင်ကျွန်တော်တို့ခံရမယ်ဒါပေမဲ့ကျွန်တော်တို့ရဲ့အခွင့်အရေးတွေကျွန်တော်တို့တောင်းဆိုရမယ်တိုက်ပွဲဝင်ရမယ်ဆိုတဲ့စိတ်နဲ့ကျွန်တော်တို့လုပ်ခဲ့ရင်ကျွန်တော်တို့တာဝန်ကြေပြွန်းတယ်လို့ဆိုပေမဲ့ကျွန်တော်တို့ဟာတာဝန်သိယုံနဲ့မရပဲအဲ့ဒီတာဝန်နဲ့ကျင့်ဝတ်ကိုဆက်လက်ထမ်းဆောင်ဖို့လိုတယ်ဒီလိုမှသာ rule of law လို့ခေါ်တဲ့ဥပဒေစိုးမိုးရေးဆိုတဲ့ခေါင်းစဉ်စီကိုကျွန်တော်တို့တည့်တယ်သွားမယ်ဒီလိုပဲစောစောကကျွန်တော်ပြောခဲ့တဲ့ E3 လုံးမှာနောက်ဆုံး E တစ်လုံးဖြစ်တဲ့ empathy ကိုချင်းစာနာမှုတရားကျွန်တော်ကသူ့ကိုစာနာတယ်လို့သူကလည်းကျွန်တော်ကိုပြန်စာနာမှကျွန်တော်တို့လောကကြီးသားရမယ်အပြန်အလှန်ပေါ့အစိုးရနဲ့ကျွန်တော်တို့ကြားထဲမှာလည်းအပြန်အလှန်စာနာမှုတရားရှိရမယ်ကျွန်တော်တို့တစ်ချိန်လုံးအစိုးရကိုမကောင်းပြောခဲ့ပါတယ်ဒီချိန်မကောင်းပြောနေလို့ဘာထူးလာမှာကျွန်တော်တို့အလုပ်လုပ်ရမယ့်အချိန်ရောက်လာပြီအဲ့တော့အပြန်အလှန်စာနာမှုတရားရှိရမယ်ကျွန်တော်ကိုယ်တွေ့တွေကြီးကျွန်တော်ရှောက်ပြောနေတယ်ဖြစ်ပါလိမ့်မယ်1988ခုနှစ်မှာကျွန်တော်ပြောဘူးတယ်အရေးတော်ပုံကြီးဖြစ်တော့ပထမဦးဆုံးဖန်ခံရတာကျွန်တော်ပဲအဲ့ဒီကနေကျွန်တော်ထောက်လိုင်းတက်ထဲကိုအပုတ်ခံလိုက်ရတယ်အဲ့ထောက်လိုင်းတက်ထဲကိုကျွန်တော်ရောက်သွားတဲ့ချိန်မှာကျွန်တော်ကိုတို့ကလက်ထိတ်ကိုနောက်ပြန်ခတ်ထားတယ်ခေါင်းမှာအဝတ်အမဲကြီးခေါင်းဆွတ်ထားတယ်ပြီးတော့ပြောလိုက်သေးတယ်နောက်လှည့်မကြည့်နဲ့တော့တဲ့ဟောဗျာအဝတ်အမဲကြီးဆွတ်ထားတာကိုနောက်လှည့်ကြည့်တော့ကျွန်တော်ဗာမြင်ရမှာလားမဟုတ်ဘူးဗျသူတို့ရဲ့စိတ်မှာဘာဖြစ်တာလဲဆိုတော့သူတို့ကိုမြင်သွားမှကြောက်တာပြီးတော့ကျွန်တော်ဝိုင်းသမတော့ထိုးတာလက်သီးနဲ့ထိုးရုံနဲ့မကောက်ဘူးခြေထောက်နဲ့လည်းကန်တယ်နောက်သူတို့လက်တွေခြေထောက်တွေညောင်းသွားလို့ထင်တယ်ကျွန်တော်ကိုခေါ်သွားပြီးတော့
မြေကြီးထဲမှာမြုပ်ပလိုက်ခေါင်းလေးပဲပေါ်တယ်ကျွန်တော်အဲ့မြေကြီးထဲမှာမြုပ်ထားအဲ့ဒီမှာစစ်တပ်ရဲ့ဗိုလ်မှူးတယောက်ဟာအာမီဂျီကိုမောင်းပြီးတော့ကားကိုဘူးလို့မောင်းလာပြီကျွန်တော်နားကြမှာခေါင်းမောင်းနေဝီးကနေကြော်ကြော်မောင်းတာကြောက်တာပေါ့ဗျာကျွန်တော်ခေါင်းကြိတ်မယ်ဆိုတာကြီးပဲကျွန်တော်ကြောက်တာပေါ့လူပဲဗျာဘာမှကြောက်စရာအကြောင်းရှိလဲဒါပေမဲ့ကံအားလျော်စွာပဲအကျိတ်မခံခဲ့ရဘူးပေါ့လေဒါကြောင့်မို့လို့အခုလိုအရှင်လက်တွေ့ရတာပေါ့ဒါဒီနေရာမှာနေပြီးသွားပြီလို့ထင်ကြစရာအကြောင်းရှိရုပ်ရှင်လို့ဆိုရင်တော့ဆိုတီးချလိုက်ပါပေါ့နော်နောင်နှစ်20ကြာတော့ခါဒါဆိုရောက်သွား2008ကျွန်တော်မြကြီးနားထောင်ပုတ်ခါကျွန်တော်ခေါင်းကိုကားနဲ့ကြိတ်မယ်ဆိုတဲ့ဘုံမှုသူကဘုံမှုကြီးဖြစ်နေဒါပေမဲ့ထောက်လန်းရေးတွေအကုန်ထောင်ထဲထည့်တော့သူလည်းထောင်ထဲရောက်လာရှာတာသူကမြန်တနာဖို့ကောင်းတာသူ့မိမလည်းထောင်ထဲမှာသူ့သားလည်းဖမ်းခံရတယ်ထောင်ထဲမှာတမိသားစုလုံးထောင်ထဲရောက်သူ့ထောင်ဝင်စာပေးမဲ့လူမရှိဘူးကျွန်တော်ထောင်ဝင်စာပေးမဲ့လူကျွန်တော်အိမ်ကပါဆယ်တုပ်ပို့ပြီးလို့စားရတယ်အဲ့ဒီလူကြီးကကော်ဖီတိတ်ကြိုက်တယ်သူ့မှာဘာမှတောက်စရာမရှိဘူးထောင်ကပေးတဲ့အစုပ်အပြတ်ထမင်းဟင်းပဲစားစရာရှိတယ်ကျွန်တော်သူ့အခန်းကိုသွားတော့ကျွန်တော်ကြောက်တယ်ကြောက်မှာပေါ့ကျွန်တော်အဲ့ချိန်မှာထောင်17နှစ်ကြာပြီးနေပြီလေထောင်မင်းသားဗျာကျွန်တော်အဲ့ချိန်မှာထောင်ထဲမှာဒါမျိုးတော့လာမလုံးနဲ့ဟဲ့အောင်ဆိုလက်ဖြောက်တစ်ချက်ဒီနောက်ကစော်မဲ့လူအစင်းနေမယ်ထောင်ထဲမှာလူတက်တာ3နှစ်ပဲကြာတယ်အပြင်မှာလူတက်ရင်သေတံပြန်ပြီးခံရအောင်မယ်ထောင်ထဲမှာလူတက်လို့က3နှစ်ပဲတတ်ဆန်းရတယ်လုံးမဲ့လူတွေကလည်းအများကြီးပဲဒါမျိုးလှုပ်ချင်နေတာသူကြောက်တာပေါ့ဒါပေမဲ့ကျွန်တော်မလုပ်ခဲ့ပါဘူးကျွန်တော်သူ့အခန်းကိုသွားပြီးတော့လက်ဆွဲနှုတ်ဆက်ခဲ့ကျွန်တော်သူ့ကိုကော်ဖီသွားတိုက်ခဲ့တယ်ကျွန်တော်အိမ်ကပါလာတဲ့ဟင်းတွေကိုသူ့မျှပြီးကျွေးခဲ့ကျွန်တော်စိုက်ခင်းထဲမှာကျွန်တော်စိုက်ထားတဲ့ကော်ဖီလေးတွေကိုက်လန်လေးတွေကစွန်းရွက်လေးတွေကျွန်တော်ဟင်းချက်တဲ့အခါသူ့ကိုသွားပို့တယ်အဲ့ဒီလူကြီးမျက်ရည်ကျရှာတယ်စောစောကဆရာ OBJ ပြောသွားတဲ့စကားထဲမှာပါပါတယ်အဲ့ဒါမန်ဒဲလာဗျတောင်အာဖရိကမှာမန်ဒဲလာက truth and reconciliation ဆိုပြီးတော့အမှန်တရားနဲ့ပြန်လည်ရင်ကြားစီရေးဆိုတဲ့အစီအစဉ်ကိုလုပ်တဲ့အချိန်မှာ forgive and forget ဆိုတာကိုလုပ်တယ်ခွင့်လွတ်တယ်မေ့တယ်ပြီးပြီပေါ့ပြီးခဲ့တာတွေကပြီးပါပြီထားလိုက်တော့အားလုံးခွင့်လွတ်လိုက်ပြီအားလုံးမေ့ပြစ်လိုက်ပြီဒါမန်ဒဲလာပါဇာဂနာမဟုတ်ပါဘူးဇာဂနာကတော့ခွင့်လွတ်လို့ရတယ်မေ့လို့မရအောင်ဒါတွေတကယ်လုပ်ခဲ့တာလေကျွန်တော်ခွင့်လွတ်လို့ရတယ်လက်စားမချေဘူးအဲ့ဒီလူကြီးကိုကျွန်တော်လက်စားမချေဘူးလက်ဖျားနေတော့မတို့ချိန်လည်းမချိန်ကြောက်ဘူးကျွန်တော်ခွင့်လွတ်ပါတယ်ဒါပေမဲ့မေ့လို့တော့မရအောင်ဒါကြောင့်လေကျွန်တော်ထောင်ထဲကအတွေ့အကြုံတွေအကြောင်းစာအုပ်ပြန်ရေးပြသွားတယ်အဲ့တော့ကျွန်တော်တို့တိုင်းပြည်မှာအဲ့ဒီလိုအတွေ့အကြုံတွေကိုတယောက်စီဝိုင်းရေးပေးကြဖို့လိုတယ်ဒါမှနောင်လာနောက်သားတွေအတွက်လေဟောဒီတို့တိုင်းပြည်မှာဟောတာတွေတော့တကယ်ဖြစ်ခဲ့တာအပလာတွေမဟုတ်ဘူးအင်းတွေမဟုတ်ဘူးဒီလိုကျွန်တော်တို့ကအထောက်ထားတွေဖြစ်အောင်ဝိုင်းရေးပေးကြဖို့လိုတယ်အဲ့တော့ကျွန်တော်ထောင်ကလွတ်လာတဲ့အခါမနှစ်ကလွတ်လာတဲ့အခါမှာအဲ့ဒီလူကြီးကိုကျွန်တော်သွားနှုတ်ဆက်တော့ငိုရှာတယ်အခုတည်းကသူမလွတ်သေးပါဘူးအခုထောင်ထဲမှာအခုတည်းရှိတော့မယ်ကျွန်တော်အခုတည်းကလည်းပဲတစ်လတစ်ချိန်သူ့စီကိုစားစရာတို့အဝတ်စားတို့စာအုပ်တို့ပို့ပေးပါတယ်ဒါပေမဲ့အဲ့ဒီအချိန်တုန်းကကျွန်တော်သွားနှုတ်ဆက်တဲ့ချိန်မှာ तू ကငိုးပြီးတော့ပြောတယ်ဟိုတုန်းကကျွန်တော်ခမားကိုဗျာတဲ့အဲ့လိုနှိပ်စက်ခဲ့တယ်ကျွန်တော်တောင်းပန်ပါတယ်ကျွန်တော်လည်းသူ့ကိုပြန်ဖြေခဲ့ပါတယ်ကျွန်တော်လည်းခွင့်လွတ်ပါတယ်ဒါပေမဲ့မေ့လို့တော့မရဘူးကျွန်တော်မမေ့ဘူးလက်စားချေဖို့မမေ့တာမဟုတ်ဘူးမေ့လို့မရလို့ကိုမမေ့တာပါကျွန်တော်တို့ပြိတ္တကြီးကိုလည်းပြောချင်တာမမေ့ကြပါနဲ့ဒါပေမဲ့လက်စားလည်းမချေပါနဲ့ခွင့်လွတ်လိုက်ပါ past it pass ပဲပြီးခဲ့တာတွေကဖြတ်တန်းပြီးသွားပြီဒါပေမဲ့မေ့လို့တော့မရကြပါနဲ့အလွယ်တကူမေ့သွားမှာဆိုလို့သမိုင်းဆိုတာသမိုင်းပဲအထောက်ထားပဲဒါပေမဲ့ခွင့်လွတ်လိုက်ပါလက်စားမချေပါနဲ့ဆိုတော့ကျွန်တော်ပြောချင်တဲ့ empathy ဆိုတဲ့စကားလုံးကဒါနဲ့ဓာတ်ရိုက်ကိုသက်ဆိုင်ပါတယ်ကိုချင်းစာနာစိတ်တရားသူ့မှာသာအဲ့ဒါလိုကိုချင်းစာနာစိတ်တရားရှိခဲ့ရင်အဲ့ဒီအချိန်တုန်းကကျွန်တော်အဲ့ဒါလိုလုပ်ပါမလားကျွန်တော်မှာကိုချင်းစာနာစိတ်တရားထားနိုင်ရင်သူ့ကိုကျွန်တော်လက်ဆွဲနှုတ်ဆက်လို့ရတာပေါ့အဲ့ဒါဆိုရင်
ကျွန်တော်တို့ကိုတတ်ဖို့ကျွန်တော်ကိုတတ်ဖို့ကျွန်တော်ကိုနှိပ်စက်ဖို့ကျွန်တော်ကိုအယိုးတခြားအသားတခြားဖြစ်အောင်လုပ်ချင်တယ်ဆိုတဲ့လူကိုလက်ကမ်းပြီးကျွန်တော်တို့လက်ဆွဲနှုတ်ဆက်နေနိုင်တယ်ဆိုရင်ကို့အချင်းချင်းဘာလို့မညီညွတ်နိုင်ကြတာလဲဗမာတပြည်လုံးမှာအခုတွေ့နေရတဲ့ဟာကိုကိုတတ်မဲ့လူကိုအယိုးတခြားအသားတခြားဖြစ်အောင်လုပ်မဲ့လူနဲ့တောင်လက်ဆွဲနှုတ်ဆက်နိုင်ပြီဆိုရင်ကိုချင်းချင်းဘာလို့ပခုံးချင်းမဖက်နိုင်ရတာလဲအဲ့ဒါ diversity မတူမှုနဲ့ကွဲပြားမှုကိုလက်ခံပေးကြပါဒါမှ development တိုးတက်မယ်ကျွန်တော်တို့အားလုံးလိုချင်တဲ့ democracy ဆိုတဲ့ခရီးကြီးကိုပန်းနိုင်ကြီးကိုကျွန်တော်တို့အရောက်သွားနိုင်ပါ